မင်္ဂလာပါဒီကနေ့နိုဝင်ဘာ၁ရက်နေ့ဟာဆရာနာသိမ်းမှု1380ရက်မြောက်ဖြစ်ပါတယ်ဒီအပတ်မှာဆိုရင်ကချင်အထူးသစ်သားတစ်ထဲကပြည်သူ့စစ်ဌာနချုပ်အားလုံးကို KNY တို့ထိန်းချုပ်နိုင်ပြီလို့သတင်းတွေထွက်နေတယ်လို့ရခိုင်ကတိုက်ပွဲနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပြည်သူတွေထိခိုက်ရတဲ့အကြောင်းတင်ဆက်နိုင်ဖို့အစူစီထားပါတယ်ပရမအုပ်ဆုံးသတင်းအချင်းတွေစီသွားရအောင်ပါနိုဝင်ဘာလတည်းမှာတရုတ်နိုင်ငံမှာကျင်းပဖို့ရှိတဲ့မဲကောင်ဆပ်ရီဂျင်အစည်းအဝေးအတွက်မြန်မာစစ်ကောင်းဆောင်တရုတ်ကိုသွားမဲ့အကြောင်းသတင်းတွေထွက်နေပါတယ်။အာနာသိန်း၃နှစ်ကျော်မှာတရုတ်ကိုပထမအကြိမ်သွားရောက်ရမှာဖြစ်ပြီးခရီးစဉ်နဲ့ပတ်သက်လို့ပြန်ပြီးတော့သုံးသပ်ပေးဖို့ UNG ကလည်းအောက်တိုဘာ30ရက်ကပြောထားပါတယ်။အိန္ဒိယအစိုးရကလည်းနိုဝင်ဘာလထဲမှာဖက်ဒရယ်အရေးခေါင်းစဉ်နဲ့ကျင်းပမဲ့ဆွေးနွေးပွဲတစ်ခုကိုတက်ရောက်ဖို့မြန်မာနိုင်ငံကနိုင်ငံရေးပါတီတချို့ကိုဖိတ်ကြားလိုက်ကြောင်းသိရပါတယ်။ဒါအတူပဲအိန္ဒိယအစိုးရရန်ပုံငွေနဲ့လဲပတ်နေတဲ့အရက်ဖက်အဖွဲ့အစည်းတစ်ခုကလည်းတိုင်းသားလက်နက်ကင်တချို့ကိုအိန္ဒိယကိုလာဖို့ဖိတ်ကြားထားတယ်လို့သိရပါတယ်။ဒီဆွေးနွေးပွဲတွေနဲ့ပတ်သက်လို့နောက်ဆက်သွဲသတင်းတွေကို DVV ကတင်ဆက်ပေးဖို့ရှိနေပါတယ်။အခုတော့တိုက်ပွဲသတင်းလေးစီသွားရအောင်ပါ။ပရမအုပ်ဆုံးတော့ဒီကချင်သတင်းအချင်းပါ။တရုတ်ကနေဆက်တင်ငင်ရေးနဲ့မြန်မာပြည်မြောက်ပိုင်းမှာတိုက်ပွဲတွေမဖြစ်ဖို့တောင်းဆိုထားတဲ့အချိန်မှာပဲကချင်အထူးသစ်သားတပ်တွေကဌာနချုပ်တွေကိုကချင်လွတ်မြောက်ရေးတပ်မတော် KYI ကဇက်တိုက်ဆိုသလိုသိမ့်ပိုက်နေပါတယ်။ကချင်အထူးသစ်သားတစ်နယ်မြေတဲကဒီပန်ဝါမြို့နားမှာရှိတဲ့အမတ် 1,200 နဲ့ကမ်ပိုက်တီမြို့နားက 1,300 နယ်ကြားဆောက်တိုက်ရင်ဌာနချုပ်တွေကို KYI ကအောက်တိုဘာလတည်းမှာပဲတိုက်ခိုက်သိမ့်ပိုက်ထားပါတယ်။ဒါအတူပဲအောက်တိုဘာ31ရက်မှာတော့နောက်ဆုံးကြံတဲ့ဖီမော်မျိုးဆောင်တပ်ဖြစ်တဲ့အမတ် 1,100 တပ်ကိုလည်းသိမ့်ပိုက်လိုက်ပြီလို့သတင်းတွေထွက်နေတာပါ။ကပတီနဲ့ဖီမော်မျိုးတွေမှာစစ်ကောင်စီနဲ့ BGS စခန်းတချို့ကြံနေသေးပေမဲ့လို့ KYI ကတော့အထူးသေးတာတစ်နယ်မြေတဲကစတုံးချိဖွေပန်ဝါစော့လော်မျိုးတွေကိုသိမ့်ပိုက်ထားပြီးတရုတ်ကတော့နေဇက်ဂိတ်တွေအားလုံးဒီပါပိတ်ချထားပြီးဖြစ်ပါတယ် KYI ရဲ့နောက်ထပ်စစ်မျက်နှာတစ်ခုကတော့ဒီဗမော်ခရိုင်ထဲမှာပါမိုးမောက်နဲ့ဗမော်ကြားခမရ430ကို KYI ကဩဂတ်လထဲမှာပဲသိမ့်ပိုက်ထားပေမဲ့စစ်တပ်ကဇက်တိုက်ဆိုသလိုတံပြန်ထိုးစစ်ဆင်နေတာပါ။ဒါကြောင့်ပဲနှစ်လဝန်းကျင်ကြာတိုက်ပွဲတွေဆက်ဖြစ်နေပြီးအောက်တိုဘာ20ရက်မှာတော့တန်ကြက်ကတင့်၄စီးပါတဲ့စစ်ကြောင်းကအင်အားအလုံးအွေနဲ့ထပ်မံထိုးစစ်ဆင်လာလို့အောက်တိုဘာ31ရက်အထိတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့သိရပါတယ်။အခုတော့ရခိုင်သတင်းအချင်းဘက်ကိုသွားရအောင်ပါ။ပြီးခဲ့တဲ့စက်တင်ဘာနောက်ဆုံးပတ်ကစာလို့အရခတက်တော် AA ကပူပေါင်းတက်တချို့နဲ့အတူအနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိတဲ့အမျိုးကိုထိုးစစ်ဆင်ခဲ့တာလို့နားလည်ရပါတယ်။နာပါခဌာနချုပ်ကိုသိမ်းပိုက်နိုင်ကြောင်းသတင်းတွေခဏခဏထွက်နေပေမဲ့ AA ဘက်ကထုတ်ပြန်တာမရှိသေးသလို DVV ရဲ့သတင်းရှင်းမြစ်ကလည်းအခုချိန်ထိတိုက်ပွဲတွေဆက်ရှိနေတယ်လို့ပြောပါတယ်။ဒါအတူပဲဆက်သွယ်ရေးတွေဖျက်တော့ခံရတဲ့အမ်းမှာဒီစစ်ရဟရင်တစည်းပြစ်ချခံရပြီးဒူးတိုင်းမှုနဲ့အရာရှိတွေပါသွားတယ်လို့သတင်းတွေထွက်နေပေမဲ့ DVV အနေနဲ့ကတော့အတည်ပြုနိုင်ဖို့စူးစမ်းနေတော့မှာအမျိုးပေါ်ကိုလက်နက်ကြီးတွေကြားရောက်ပောက်ခွဲလို့အရက်သားတွေအစုလိုက်တိတ်ဆုံရတဲ့ဖြစ်စဉ်တွေရှိနေကြောင်းဒေသအခြေဆိုင်သတင်းဌာနတွေကလည်းဖော်ပြကြပါဗျ။ဒီဂွားမျိုးနဲ့ဘက်မှာလည်းတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်ကောင်စီတပ်ကဂွားမျိုးနဲ့ -10 ဝန်းကျင်ကကမ်းတရာနဲ့ဆက်သွားဝန်းကျင်ကိုစုပ်ပြီးခံစစ်ဆင်နေတယ်လို့သိရပါဗျ။အခုတော့ချင်းသတင်းအချင်းစီသွားရအောင်ပါ။ချင်းပြည်နယ်မှာတော့ချင်းတော်လိုင်းတပ်တွေကထန်တလန်နဲ့ဖလန်မျိုးတွေကိုတင်ပိုက်ဖို့စူးစမ်းနေပြီးအဲ့မျိုးဝင်းကျင်တွေမှာတိုက်ပွဲတွေဆက်ဖြစ်နေတယ်လို့နားလည်ရပါတယ်။ထန်တလန်ကတော့အရင်တည်းကစစ်တပ်ကမျိုးလုံးကျွတ်နီးပါမီးရှို့ထားလို့ဒေသခံတွေမရှိတော့ဘဲဒီဖလန်မှာတော့တိုက်ပွဲတွေစိတ်လာတာကြောင့်မျိုးကန်ထောက်ဝက်ကျော်ဟာနှီးဆက်ရာတွေကိုစစ်ဆောင်နေရပါတယ်။ဒါအတူပဲအောက်တိုဘာ28ရက်မှာတော့ဒီဟာခါမျိုးနာမှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုကို CNF ဦးဆောင်တဲ့ချင်းလန်ကောင်စီပူပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဒီဘုံမူအဆင့်ရှိသူတယောက်အပါအဝင်၄ယောက်ကိုအရှင်ဖမ်းမိခဲ့တယ်လို့သိရပါတယ်။အရသာထိခိုက်မှုအနေနဲ့ကတော့စစ်အာဏာသိမ်းပြီးနောက်ပိုင်းချင်းပြည်နယ်မှာလေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်တွေအပါအဝင်အရသာပြည်သူစုစုပေါင်း108ယောက်သေဆုံးပြီးတော့ဒဏ်ရာရသူက231ယောက်အထိရှိတယ်လို့ချင်းလူ့အခွင့်အရေးအဖွဲ့ဖြစ်တဲ့ CHRO ကအောက်တိုဘာ29ရက်မှာထုတ်ပြန်ထားပါတယ်။ဆက်လက်ပြီးလေကြောင်းတိုက်ခိုက်မှုတွေအကြောင်းတင်ပြကြပါမယ်။အရှေ့မြောက်တိုင်းစစ်ဌာနချုပ်ကြာဆုံးခဲ့ရတဲ့အပြင်
မျိုးကြီးတွေကိုလက်လွတ်နေရပြီးပြင်ဦးလွင်နဲ့မန္တလေးအထိပါချင်းချောင်းမှုတွေနဲ့ကျုံလာရတဲ့စစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေကိုပို့ပြီးတော့ခက်စစ်စိတ်လှုပ်ဆောင်နေပါတယ် ISP ရဲ့ data တွေအရတော့ပြီးခဲ့တဲ့စက်တင်ဘာလဆန်းပိုင်းမှာစစ်ကောင်စီကကချင်ရှမ်းမြောက်ရခိုင်ကရင်အပြင်စကိုင်းတိုင်းအတွင်းမှာလေကြောင်းပစ်ခတ်မှုတွေကိုအရှိန်မြင့်ပြီးလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်စီးရင်ဒီအရာတော့အာနာသိမ့်မှုအလွန်၃နှစ်ကျော်အတွင်းမှာလေကြောင်းတက်ခိုက်မှုအကျဉ်းရေ8000ကျော်အထိပြုလုပ်ခဲ့ပြီးတော့ဒီတက်ခိုက်မှုတွေရဲ့23ရာခိုင်နှုန်းဟာရှမ်းပြည်နယ်မှာဖြစ်ခဲ့တာဖြစ်ပါတယ်။မြို့နယ်အနေနဲ့ကြည့်ရင်156မြို့နယ်ထပ်မင်းမှာလေကြောင်းတက်ခိုက်ခံရမှုတွေရှိခဲ့ပြီးကရင်ပြည်နယ်ဒီဖားပွန်မှာတော့တမြို့နယ်တဲမှာတင်လေကြောင်းတက်ခိုက်ခံရမှုအကျဉ်းရေ903ကျိန်အထိရှိခဲ့တယ်လို့သိရပါတယ်။ဒီကနေ့နိုဝင်ဘာ1ရက်နေ့မနက်ပိုင်းမှာလည်းရှမ်းမြောက်နယ်ရခိုင်မှာလေကြောင်းဘုံကျဲမှုတွေရှိခဲ့ပြီးအရက်သားတိတ်ဆုံးမှုတွေလည်းရှိခဲ့ပါတယ်။အခုတင်ပြခဲ့တာတွေက DVB ကစူးစီးရရှိထားသလောက်ပဲဖြစ်ပြီးဒေသအခြေစိုက်သတင်းဌာနတွေဒေသကအနေနဲ့ထုတ်ပြန်ချက်တွေကိုကူကားထားတာဖြစ်ပါတယ်။နောက်ဆက်တွဲသတင်းတွေကိုတော့ DVB ရဲ့ website, Facebook နဲ့ YouTube channel တွေမှာအချိန်နဲ့သတင်းကြီးပေါ်ပြပေးနေပါတယ်ခင်ဗျာ။